ဒီနေ့ဇူလိုင်၁၀ရက်နေ့အမတ်တရားနေနဲ့မဟုတ်ရင်ငါတို့တရားမယ်တရားမုံကြလိမ့်မယ်ဆိုတော့ဆရာမွတ်တိဝေမြန်မာပြန်ဆိုပေးထားတယ်ဘာတော့ပရဲ့ Not so we will hate one another ဆိုတော့ကပြားလေးကိုရွတ်ဆိုချင်ပါတယ်မဟုတ်ရင်ငါတို့တရားမယ်တရားမုံကြလိမ့်မယ်ငါတို့မှာနှလုံးသားတွေရှိလားမဟုတ်ရင်ငါတို့တယောက်နဲ့တယောက်မုန်းကြလိမ့်မယ်ငါတို့ရဲ့တူတောင်းပြီးခက်ခဲကြမ်းတမ်းတဲ့ဘဝတွေရဲ့ဝင်ထုတ်ဝင်ပိုးတွေကိုတည်ဆောင်ရမှာအပြန်အလှန်ကူညီဖို့လက်တွေငါတို့မှာရှိလားမဟုတ်ရင်ငါတို့တယောက်နဲ့တယောက်တတ်ကြလိမ့်မယ်အိုးကွဲပြားခြားနားမှုနည်းနည်းလေးငါတို့ရဲ့တနာစရာခန္ဓာကိုယ်တွေကိုဖုံးထားတဲ့အဝတ်တွေရဲ့အကြာငါတို့ရဲ့မပြည့်စုံတဲ့ဘာသာစကားတွေအကြာငါတို့ရဲ့ရည်ဖို့ကောင်းတဲ့ဓလေ့ထုံးစံတွေအကြာငါတို့ရဲ့မပြည့်စုံတဲ့ဥပဒေတွေအကြာငါတို့ရဲ့မပြည့်စုံတဲ့အမြင်တွေအကြာအိုးကွဲပြားခြားနားမှုနည်းနည်းလေးအားလုံးလူသားလို့ငါတို့ခေါ်တဲ့ atom တွေကိုတစ်ခုနဲ့တစ်ခုခြားနာအောင်လုပ်တဲ့အရာတွေသူတို့ကိုအမုန်းတရားနဲ့ဖိနှိပ်ခြင်းတွေအတွက်အချက်ပြတွေမဖြစ်ပါစေနဲ့ဇူလိုင်လ19ရက်နေ့မှာကြာဆုံးခဲ့ရတဲ့အာဇာနည်ကိုအပြင်ခေတ်ဆက်ဆက်ဒီမိုကရေစီရေးမျိုးသားတန်းတူရေးကိုပိုင်ပြဋ္ဌာန်းခွင့်ကိုပိုင်အုပ်ချုပ်ခွင့်နဲ့သက်ဆိုင်တဲ့ကိုယ်ပိုင်စီမံများစွာအတွက်တိုက်ပွဲဝင်ခဲ့ကြတဲ့အာဇာနည်များစွာကိုကာရဝပြုပါ၏တုတ္တအီမြန်မာပြန်ဆိုထားတဲ့ကဗျာကိုရွတ်ဆိုခွင့်ပြုပါရန်ဆရာမိုးတစ်ဝေအားခွင့်တောင်းလိုက်ပါရရှင်ကျေးဇူးတင်ပါရရှင်ဒီမှာတုတ္တပါ